တ်သက်ကြီးအားလုံးပဲမင်္ဂလာပါရှင်ပတ်စီ TV ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ပတ်စီပရိသတ်ကြီးကိုပြပြပေးစင်တာကတော့ကောင်းလေးတွေကိုတိတ်တခိုးဆက်ဆောင်နိုင်တဲ့မင်းကလေးတွေစီကတချို့အကြောင်းအရာတွေဖြစ်ပါတယ်အများဆုံးသောကောင်းလေးတွေရဲ့စိတ်ဝင်စားမှုအများဆုံးခံရတဲ့မင်းကလေးတွေကဘလို့ပြုမှုဘလို့အကြောင်းအရာတွေကိုလုပ်တတ်ကြလဲဆိုတာကိုသိရှိစေဖို့အတွက်နိုင်ငံဖော်ပြလိုက်ပါတယ်ထမားသောချက်ကတော့မျက်နှာအနေထားပါမင်းကလေးတယောက်မှာအရေးအကြီးဆုံးပိုင်းတစ်ခုကမျက်နှာပါပဲ။ချောဟာလာလာတဲ့မင်းကလေးတယောက်ဟာမြင်တဲ့သူရှင်တိုင်းမှာကြည်ကောင်းနေဖို့လိုအပ်ပါရဲ့။ဒါကြောင့်ချောဟာလာလာတွေကိုအသာထားမြင်လိုက်တာနဲ့ရင်ထဲအေးချမ်းသွားစေမယ့်အမျက်နှာမျိုးအပြုံးမျိုးကိုပိုင်ဆိုင်ထားတဲ့မင်းကလေးတွေကယောက်ျားလေးတွေအတွက်ပိုဆက်ဆောင်မှုရှိစေပါရဲ့။ဒီရတဲ့ချက်ကတော့ဝတ်ပုံစားပုံမှာသူနေရာသူဒေသနဲ့လိုက်ဖက်တဲ့ဝတ်စားကိုရွေးချယ်ဝတ်ဆင်တတ်ဖို့လိုအပ်ပါရဲ့။မင်းကလေးတယောက်ရဲ့ဝတ်ပုံစားပုံကနေရာဒေသကိုလိုက်ပြီးတော့ဝတ်တက်စားတတ်တာလေးဟာလေယောက်ျားလေးတွေအတွက်ဆက်ဆောင်မှုတစ်ခုရှိရဲ့အရာပါပဲ။နံပါတ်3ချက်ကတော့တခြင်းဆိုတံမှာကောင်းလေးတွေဟာမင်းကလေးတယောက်ရဲ့တခြင်းဆိုတံကိုသဘောကျတတ်ကြပါတယ်။ဥပမာဘယ်သူမှမရှိတဲ့အချိန်တခြင်းအော်ဆိုတတ်တာမျိုးမတော်တဆတခြင်းညှိလိုက်တာမျိုးဒီလိုအရာလေးတွေကိုမထင်မပဲစားလိုက်ရရင်အတန်ကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေလွတ်လပ်ပေါက်ပါတဲ့ပျော်ရွှင်တတ်တဲ့မင်းကလေးဆိုတာမျိုးကိုမြင်တတ်ပြီးနှစ်သက်သဘောကျတတ်ပါတယ်။နံပါတ်4ချက်ကတော့စာရေးပုံရင်းနှီးပါကောင်းလေးတွေဟာမိန်းကလေးတယောက်နဲ့စာရေးစကားပြောတဲ့အခါမှာဒီမိန်းကလေးတုံးတဲ့အတုံးတော့ဒီမိန်းကလေးရဲ့ရေပုံရင်းဒီစာအသားလာတွေကိုကြည့်ပြီးဒီမိန်းကလေးရဲ့စိတ်ကိုတိတ်တခိုးဝင်ကြည့်တတ်ကြပါရဲ့။ဒါကြောင့်စာကိုသူများသဘောကျအောင်ပို့တတ်တာကလည်းကောင်းလေးတွေအတွက်ဆက်ဆံမှုတစ်ခုပါပဲ။နောက်ဆုံးတစ်ချက်ကတော့အစားတောင်စားတဲ့ပုံစံမှာတချို့မိန်းကလေးတွေထင်တာကမိန်းကလေးတယောက်အနေနဲ့ယောက်ျားလေးတယောက်ရှိမှအစားကိုလျှော့စားပြမှစိတ်ဝင်စားမှုခံရမယ်လို့ထင်တတ်ကြပါရဲ့။တကယ်တော့ကိုယ့်ရဲ့အကြိုက်ကိုယ့်ရဲ့ပုံမှန်စနေကြပမာဏအတိုင်းသူတို့ရှိမှရေဝန်စားပြတာကလည်းသူတို့တဲ့အဖုံးဖြတ်နိုင်တဲ့ attraction တစ်ခုပါပဲဒီလိုစိတ်ဝင်စားစရာအကြောင်းအရာတွေနဲ့အတူအလားပါနဲ့ပတ်သက်တဲ့ကဏ္ဍတွေနှူးဆက်ထွေလာဖြားဖြားတွေကိုမယိုးနိုင်အောင်တိစပ်ပေးသားမှဖြစ်လို့ PCTV ကိုအမြဲဆောင်ကြည့်အားပေးဖို့မမေ့နဲ့နော်